ကျွန်တော်ဒီမှာ brightness setting လေးချိန်တဲ့အကြောင်းလေးကိုတစ်ချက်လောက်ပြောပြပေးချင်ပါတယ်အခုဒီဘက်ဘေးနာ icon လေးကိုနှိပ်ပြီးတော့ brightness 3ခုကိုအလွယ်တကူပြောင်းနိုင်ပါတယ်ခင်ဗျအခုလောလောဆယ်ရှိနေတာကတော့နေ့ဘက်ဒါကတော့ auto mode ဒီဟာကတော့ညဘက်ဖြစ်ပါတယ်ဒီ3ခုရဲ့ setting ကိုကျွန်တော်တို့ဒီဘေးက setting နဲ့ဝင်ပြီးတော့မှဒီ brightness မှာကိုထားခြင်းနဲ့ဟာထားလို့ရတယ်ဥပမာ day brightness ကိုနည်းနည်းချထားခြင်းလည်းရတယ်ပြီးလို့ရှိရင်ညဘက် brightness ကိုအတင်ချလုပ်လို့ရတယ်ပြီးတော့ဒီ auto brightness ကတော့ဒီမှာကျွန်တော်တို့ GPS မှာရှိတဲ့အတိုင်းပဲနေထွက်နေဝင်တဲ့အချိန်ကိုလိုက်ပြီးတော့သူကအလိုလိုပြောင်းပေးသွားမှာဖြစ်ပါတယ်ဒီဟာကတော့ brightness 3ခု setting ချိန်ပြီးမှဒါလေးကိုနှိပ်ပြီးတော့3ခုပြောင်းလို့ရပါတယ်ခင်ဗျ